အင်္ဂလာဘာတော်ရရှင်များရှင်အခုချိန်ကစပြီး video an you ji ရဲ့မနက်ခင်းပြရင်းတွေများကိုတင်ပြပေးပါမယ်ကျွန်မကတော့နွေးမိုင်ဖြစ်ပါတယ်ရှင် ဒိတာတွေနိုင်ငံတွေကမြမရေးဖြည့်ရှင်းလိုမှုကိုတွေ့ရပြီးနိုင်ငံရေးစေမီတူတွေနဲ့ဖြည့်ရှင်းလို့မရဘူးလို့ญายีသမະပြောကြားတဲ့တင်ကိုပထမဆုံးတင်ပြပေးပါမယ်။ဒိတာတွေနိုင်ငံတွေကမြမရေးဖြည့်ရှင်းလိုမှုကိုတွေ့ရပြီးနိုင်ငံရေးစေမီတူတွေနဲ့ဖြည့်ရှင်းလို့မရဘူးလို့အမျိုးသားညီညွတ်ရေးအစိုးရ၁၉မြန်ဆောင်၂၀၂၄အစိုးရဖွဲ့စည်းဝေးမှာญายีသမະဒူဝါလက်ရှိလာကပြောပါရကျွန်တော်တို့အားလုံးတိသားပြီးဖြစ်တဲ့အချိန်လက်ရှိပြည်တွင်ရေကိစ္စပေါ်မှာဒိတာတွေနိုင်ငံတွေရဲ့ဝန်ရောက်ဆွဖက်မှုက ထင်ထားတာထက်ပိုပြီးထဲထဲဝင်ဝင်ဖြစ်လာတာတွေ့ရတယ်။ဒိတာတွေနိုင်ငံတွေဟာလောလောဆယ်အဖြစ်ပြည်တွင်းကလက်တတော်ဖြစ်ရက်တွေကိုကြိပ်ပြီးဒိတာတွေတင်ငင်ရေးကိုရနိုင်တဲ့လောက်ထိမ့်ဖို့စ조사ရလေလို့ကျွန်တော်မြင်ပါတယ်။ဒါပေတော့လက်ရှိဖြစ်ရက်တွေဟာကျွန်တော်တို့နိုင်ငံအတွင်မှလွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကအမြင့်တွေပြီးပံပိုးလာတဲ့ဆီအာနာရှင်စရိတ်တွေရဲ့စုပြုံအကျိုးပေးမှုကြောင့်ဖြစ်တယ်လို့ပြောနိုင်ပါတယ်။အတိတ်ကအမြင့်ဆွဲနေတဲ့စနစ်စိုးစရိတ်စိုးကြောင့်ဖြစ်တဲ့အခြေအနေတွေကိုကုစားရမှာနိုင်ငံရေးစမီတူတွေနဲ့ဖြစ်ရှင်း ပြပြဘူးဆိုတော့ကျွန်တော်တို့ပြောဖို့လိုပါတယ်ဒီတဲ့တဲ့နိုင်ငံတွေကိုဒီတဲ့တဲ့ misses ကိုရောက်အောင်ပို့နိုင်ဖို့လိုပါတယ်လို့ယာယီသမရကပြောပါတယ်ကျွန်တော်တို့ဟာတင်းပြည့်ချက်ပြည့်ဒီမိုကရေစီကိုရောက်အောင်သွားဖို့လိုတာဖြစ်ပါတယ်စီအာနာရှင်ကနေ sponsor လုပ်ပြီးချင်းပါတဲ့ရွေးကောက်ပွဲတွေဟာအာနာရှင်စနစ်ကိုသက်ဆိုးရှည်အောင်အထောက်ပံ့ပေးတာတွေ့ရပါတယ်ဒါဟာကျွန်တော်တို့နိုင်ငံနဲ့ပြည်သူလူထုကိုအဆိုးကြော့တဒရာသေးကနေယုံမထွက်နိုင်အောင်ပိမ့်ပိမ့်ပိမ့်ခိုင်းတာလိုပဲကျွန်တော်မြင်ပါတယ်ဒါဟာလက်တွေ့ကြတဲ့အဖြစ်ကုထုံးမဟုတ်တယ်လို့ ဒါကလူဖွဲ့စည်းတည်တယ်လည်းပျော်လင့်ချက်တဲ့မဖြစ်နိုင်ပါဘူးလို့ဆိုထားပါတယ်။ဒိဋ္တတွေနိုင်ငံ့တွေရဲ့မြန်မာရေးတုံ့ပြန်ချက်တီဟာရည်တိုသဘောထက်ရည်ရှိသဘောကိုသွားနိုင်ဖို့လို့အတည်းလို့ယာယီသမရကပြောပါရဲ။ဒါပြင်စကောက်စီကလုံဆောင်မဲ့ရွေးကောက်ပွဲဆိုတာဟာဒီမိုကရေစီကျင့်ထုံးနဲ့ဒီမိုကရေစီမူတွေကိုအခြေတည်ပြီးလုပ်တဲ့ရွေးကောက်ပွဲမဟုတ်ဘူးလို့ယာယီသမရကပြောပါရဲရှင်။ ဆလပီစေရက္ခနာဖက်ကိုအထူးအာယုံဆိုင်ကြဖို့ပြည်ထောင်စုဝန်ကြီးချုပ်ပြောကြားတဲ့တဲ့ရင်ကိုတင်ပြပါမယ်။စစ်ရေးကန္တာဖက်ကိုအထူးအာယုံဆိုင်ကြဖို့အမျိုးသားရင်သွေးအစိုးရအစိုးရအဖွဲ့စီဝိအပစေ၂၇မြန်ဆောင်၂၀၁၄တွေပြည်ထောင်စုဝန်ကြီးချုပ်မဝိတ်ခိုင်တကပြောပါတယ်။စစ်ရေးအရှိန်အားကောင်းမှုဟာနိုင်ငံတကာစစ်ဆိုင်ရင်ဖက်ကအရွေတွေပို့မှုအားကောင်းရေးအတွက်အထောက်ပံ့ဖြစ်စေတယ်လို့မဟာမိတ်တော်လှန်ရေးအာစုများနဲ့နိုင်ငံရေးအရဆွေးနွေးမှုတွေတွင်လဲအမှုတို့ရောက်စင်တဲ့အချက်တခုဖြစ်ပါတယ်။ဒါကြောင့်ဆေး ကန္ဓာဖက်ကိုအထူးအာရုံဆိုင်ကြရမှာဖြစ်သလိုတပြိုင်တည်းစဉ်စားစီမံနေကြရမယ့်ကိစ္စတွေလည်းရှိပါသေးတယ်။ဒါကြောင့်ကျွန်တော်တို့အမျိုးသားရင်ခွဲရဲ့အစိုးရအနေနဲ့ပြင်ဆင်ထားတဲ့နိုင်ငံရဲ့အရွေတွေကိုလည်းနှိမ့်ပန်လန်းပန်ဖြစ်အောင်တော်လှန်ရေးအတွေ့ထိရောက်မှုရှိအောင်ဝိုင်းဝန်းဆွံ့ရပြီးပြုတ်ပြင်တင်တာပြုတ်ပြင်းပြင်ဆင်တင်တာပြင်ဆင်ကြရမယ့်အခြေအနေလေးဖြစ်ပါတယ်လို့ဝန်ကြီးချုပ်ကပြောပါတယ်။ဒါပြင်ဆေးဥစုဟာမျိုးဥတော်လှရေးကိုတင်းတင်းကျစ်လွတ်သကောင်စေးကောက်ယူခြင်းကိုလက်နဲ့တပွဲအုံချလာတာဖြစ်တယ်လို့လည်းပြန်တော်စွင့်ကြီးချုပ်ကပြောပါရယ် Okay. ရဇဝတ်စစ်တကအတူအယောင်ရွေးကောက်ပွဲအားကျင်းပရန်ပြင်ဆင်လက်ရှိနေတယ်လို့တန့်အမတ်ကြီးဦးကျော်မိုးထွန်းပြောကြားတဲ့သတင်းကိုဆက်လက်တင်ပြပါမယ်96ကြိမ်မြောက်ကုလသမကထွေ့ထွေညီလာခံဤတတိယကော်မတီအစည်းအဝေး၌ပြည်မှုကာကွယ်ရေးပြည်မှုဆိုင်ရာတရားပြဋ္ဌာန်းမှုတတင်းအချက်လတ်နှင့်ဤပညာအားပြည်မှုရေးရာကိစ္စရပ်များအတွက်အ ống ပြုချင်းအားတိုက်ဖြတ်ခြင်းနှင့်နိုင်ငံတကာမှုရဲ့စည်းဝါထိမ့်ချုပ်ရင်းနဲ့ဆက်လင်း၍အထွေထွေဆွေးနွေးမှုအစီအစဉ်တွေရဇဝတ်စစ်တကအတူအယောင်ရွေးကောက်ပွဲအားကျင်းပရန်ပြင်ဆင်လက်ရှိနေတယ်လို့ ကုလသမကဆရာမြတ်အမေရန်ကိုစလဲတန်မှတ်ကြီးဥတော်မှုထုံးကပြောပါရဲအကျန့်ဖတ်စစ်တက်မဂျူပန်းတိမတရားစစ်အာနာတိမ့်မှုသည်၄နှစ်သေးတော့ဝေရောက်လို့ပြီးဖြစ်သောမြန်မာနိုင်ငံတွင်ရွေးကောက်ပွဲကျင်းပရန်တင့်လျော်သည့်အခြေအနေတစ်ခုနဲ့ပြည်သူထောက်ခံမှုမရှိသည့်အချိန်ရာဇဝတ်စစ်တက်ကအတူရောင်ရွေးကောက်ပွဲအားကျင်းပရန်ပြင်ဆင်လက်ရှိသောစစ်တက်ဤအတူရောင်ရွေးကောက်ပွဲသည်ဘယ်တော့အခါများလွတ်လပ်ပြတ်တရွအလုံးပါဝင်မှုရှိမီမဟုတ်သောတန်မှတ်ကြီးကပြောပါရဲဒါပြင်ယခုအချိန်တွင်နိုင်ငံတကာအတိုင်းဝင်းမှအရှိန်ဟူ မြင့်တင်ကအကျံဖက်စစ်တဲ့ဆီအာနာရှင်စနစ်အားမြန်မာနိုင်ငံတွင်ဖြစ်ပေါ်နေသည့်ပြဿနာများ၏အစမြစ်ဖြစ်တတန်ဒီတတ်မှတ်ကြရမိအချင်းပင်ဖြစ်သောဒေါမတာမြန်မာနိုင်ငံတွင်ဖြစ်ပေါ်နေသည့်အကျံဖက်မှုစက်ဝိုင်းနှင့်ရစဝဲမှုများကိုရက်တန့်ချုပ်ငိမ့်နိုင်မည်ဖြစ်ကြောင်းတတ်မှတ်ကြီးကထပ်လောင်းပြောပါရစေ။ မြန်မာနိုင်ငံတွင်ကြာရောက်ခဲ့သောရေးပေးအတွက်ယူရိုငွေ၄ထောင်ကျော်ကိုလူသားချင်းစာနာထောက်ထားရနှင့်ဘေးအနေဆရာစီမံခန့်ခွဲဝင်ဤဌာနသို့လွှဲပြောင်းပေးဖြစ်တယ်လို့ပြည်တိနိုင်ငံအယူဂျီကိုယ်စားလှယ်ယုံထောက်ပြန်တဲ့တဲ့တွင်ကိုတောက်ထင်းပြပါမယ်။တိုင်ဖုံးမုံတိုင်းရာဂီကျောင်းရေးပေးတင်တန်းခံစားနေကြရသောမြန်မာပြည်သူများအတွက်တက်နိုင်သည့်ဖက်မှအတတ်သယပအဝင်းပူပေါင်းပေးကြသောပြည်တိရောက်မြန်မာများနဲ့မိဆိုင်ပြည်တိများကိုအထူးမှတ်ပြုကျေးဇူးအထူးတင်ရှိပြီးအားလုံးရဲ့ပါဝင်မှုအားကြောင့်ပထမချင်းရရှိခဲ့သောအလှူငွေ 3000ယူရိုနဲ့ဒုတိယအကြိမ်400ယူရိုစုစုပေါင်း4100ယူရိုကောက်ခံရရှိခဲ့ပြီးအမျိုးသားရင်ွေရည်အစိုးရဒုတာရှစ်ဆာနာထောက်တိုင်းနဲ့ဘီယယ်နေဆိုင်ရာဆီမာခန့်ခွဲဝန်ကြီးဌာနသို့ပို့ထားခဲ့ပြီးဖြစ်တယ်လို့ပြင်သိနိုင်ငံအန်ယူဂျီကိုယ်စားလှယ်ယုံအောက်တိုဘာ8ရက်မှာထုတ်ပြန်ပါရတယ်အလှငွေထည့်ဝင်ခဲ့ကြသူများအချင်းချင်းသတိပြဝဲနှိုးဆော်ပေးကြသူများပါဝင်အလှငွေအဲ့အတွက်ပူပေါင်းကောက်ခံပေးနေသောပြင်သိရောက်မြန်မာများအသင်းကိုလည်းကျေးဇူးတင်ရှိကြောင်းဖော်ပြပါတယ်ရှင်

and conflict resolution တင e so oh ်ဒံကအောက်တိုဘာလ10ရက်နေ့တွင်စတင်ခဲ့ပြီးအဆိုပါတင်ဒံကိုအပစင်အင်ကာနေနှင့်ဗုဒ္ဓဟူးနှင့်များတွင်မြန်မာစံတော်ချိန်ကနေ၄နိုင်ခွဲမှ၆နိုင်ခွဲအချိန်ထိ CDM တင်ကဝန်ထမ်းတင်ဒံတာအူကြီးစုစုပေါင်း80ဦးကိုရွေးချယ်ပြီး Zoom ဖြင့်လေးပတ်ကြာကျင်းပသွားမှာဖြစ်ပါလိမ့်ရှင် ဒေါက်တာဇော်မြင့်မောင်ကွယ်လွန်ခြင်းတွင် PSLFTNLA ပဟုဌာနချုပ်မှဝန်ထမ်းຈောင်းတဝင်းလှပေးပို့တဲ့သတင်း ው နောက်ဆုံးတင်ပြပါမယ်။ဒေါက်တာဇော်မြင့်မောင်ကွယ်လွန်ခြင်းအတွက်ပလောင်ပြင်းတဲ့လွတ်ပြောင်ရေးတက်ဦး PSLFTNLA ပဟုဌာနချုပ်မှဝန်ထမ်းຈောင်းတဝင်းလှပေးပို့ခဲ့ပါရဲ။အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLDE ဒုတိယဥက္ကဋ္ဌနှင့်ဖြစ်သူဒေါက်တာဇော်မြင့်မောင်ကွယ်လွန်သွားသည့်ဟုကြားသိရသည့်အတွက်ဒီမိုကရေစီလူလားမြတ်နှုတ်သည့်မြန်မာပြည်သူလူထုနှင့်အတူမိသားစုများနှင့်ထပ်တူဝမ်းနည်းကြွေးရပါသည်။ မြန်မာစစ်အာဏာရှင်အဆက်ဆက်ဖြန်းစီအချင်းချခြင်းပုံစံအမျိုးမျိုးဖြင့်ပြင်းပြတိုက်ဆက်ခြင်းတို့ကိုဦးမုံညွတ်ပဲဒီမိုကရေစီတိုက်ပွဲအလံကိုအသက်သေးဆုံးသည့်အထူးဆွဲကိုင်းလှွန့်ထူဦးဆောင်တိုက်ပွဲဝင်သည့်ဒေါက်တာဇော်မြင့်မောင်အားဒီမိုကရေစီသူရဲကောင်းအဖြစ်အစဉ်မြဲဂုဏ်ပြုအမှတ်ရနေပြီးဖြစ်ကြောင်းတဝင်းလွှာမှဖော်ပြထားပါတယ်။မြန်မာပြည်တိုင်းသားပြည်သူလူထုတရက်လုံးလှလာတောင်းတသည့်ဒီမိုကရေစီနဲ့လူခွင့်ရေးကိုမျက်ကွယ်ပြုခြင်းလူမျိုးပေါင်းစုံနေထိုင်သည့်တိုင်းပြည်တွင်လူမျိုးအလုံးဤတန်းတူညီမျှခွင့် အမတ်ခန်ဒီဖဒရပြည်ထောင်စုနိုင်ငံတိဆောက်မြင့်နိုင်ငံရဲ့အခင်းကျင်းကိုတွေ့ဖော်ချင်းအာနာရှင်အပေါင်းပါလူတစုကောင်းစားရဲ့တွေ့ဆရာနာရှင်စနစ်ပြုတ်နေကြသည့်မြမဆစ်ကောင်းဆောင်ဆစ်စစ်တူဤမိုက်မဲသောအာနာယူတတ်မှုကိုဖေရှားပြုတ်ချခြင်းတို့ကိုမဆောင်ရွက်နိုင်သေးခြင်းစသည့်တို့ကြောင့်မြမနိုင်ငံဒီကြချုံးနေတာဖြစ်လာရပြီးဒေါက်တာဇော်မြင့်မောင်ကေဒိုနိုင်ငံပင်ရတက်လူပုဂ္ဂိုလ်များကို၄စင်စစ်တိုက်ဆုံးရှုံးကြရသည်မှာမိမိတို့တိုင်းပြည်အတွက်အင်မတန်ဝမ်းနည်းဖွယ်ဖြစ်ပါကြောင်းရည်သားထားပါတယ်ဒေါက်တာဇော်မြင့်မောင် ဒီဆွဲကိုင်းလှုံထူခဲ့သောဒီမိုကရေစီစိတ်တက်ခွန်အားများသည့်ယင်းနှစ်နှွေးတော်လှန်ရေး၏မြမစစ်အာနာရှင်အပီးတိုင်းချင်းမုံတိုက်ဖြတ်ရေးအတွက်အကောင်းဆုံးစံနမူနာတိုက်ပွဲအင်အားတရဖြစ်ပါကြောင်းမြမစစ်အာနာရှင်အားပြီးတိုင်းချင်းမုံတိုက်ဖြတ်မိနှွေးတော်လှန်ရေးအောင်မြင်ပါစေဒေါက်တာဇော်မြင့်မောင်အေးချမ်းရဒုခဘုံတွင်ခံစားနိုင်ပါစေဟုဝနေ့ချောင်းတဝင်လွာတွင်ပေါ်ပြပါရှိပါရရှင့်အခုတင်ပြခဲ့တဲ့သတင်းတွေကိုရေဒီယိုအန်ယူဂျီချင်းထောင့်မင်းတီဟာမင်းစစ်သွေးနဲ့ကာရှယ်ကပြပို့ထားတာဖြစ်ပါတယ်ရှင်